ကဲအခုတကတော့ဒီနေ့ကလေးဒီတိုင်းတင်ဆက်ပေးနေတဲ့လူစုနဲ့ကျမ်းမာရေးအစီအစဉ်လည်းရောက်ပါပြီခင်ဗျာဒီတစ်ပတ်ဒေါက်တာသန့်ဆိုဘာကြောင့်မှတင်ပြပေးထားလဲမဆူပြမှာခင်ဗျာဒီတစ်ပတ်ကဒီဇယားကိုအန်တူးဖို့အကြောင်းလို့ပြောရမယ်ထင်ပါတယ်ရှင်ဒီအသက်ကြီးလာလို့ရှိရင်စိတ်ပိုင်းရုပ်ပိုင်းအိုမင်းလာတာကသဘာဝပါဒါပေမဲ့လည်းဒီကျမ်းမာရေးဗဟုသုတတွေကိုစနစ်တကျလေ့လာမယ်ဂရုတစိုက်နေထိုင်စားတောက်သွားမယ်ဆိုလို့ရှိရင်တော့ဒီအိုမင်းရင့်ရော်မှုတွေကိုနှေးသွားအောင်လို့လုပ်လို့ရပါတယ်တဲ့အသေးစိတ်ကိုတော့ဒေါက်တာသန့်ဆိုကဒီလူစုနဲ့ကျမ်းမာရေးအစီအစဉ်မှာပြောပြပါလိမ့်မယ်ရှင်အိုမင်းရင်ရုံမှုနဲ့မျက်နှာပေါ်မှာအရေးအကြောင်းဖြစ်မှုတွေဟာအသက်အရွယ်ရလာတာနဲ့အမျှမဖြစ်မနေကြုံတွေ့ခံစားကြရမယ့်သဘာဝဖြစ်စဉ်တွေပဲဖြစ်ပါလေ။အိုမင်းရင်ရုံမှုကိုရှောင်လွှဲလို့မရပေမဲ့တိုးတက်လာတဲ့ကျန်းမာရေးဗဟုသုတတွေကိုစဉ်ဆက်မပြတ်လေ့လာလိုက်စားပြီးဂရုတစိုက်နေထိုင်စားတောက်သွားမယ်ဆိုရင်အတိုင်းအတာတစ်ခုအထိနှောင့်နှေးသွားစေမှာပဲဖြစ်ပါလေ။အရွယ်တင်နှုတ်ပြောင်းကျန်းမာရေးလိုက်စားနေတဲ့သူတွေအနေနဲ့အိုမင်းရင်ရုံမှုဖြစ်စေတဲ့အကြောင်းရင်းတွေကိုမဖြစ်မနေသိရှိထားဖို့လိုအပ်တယ်လို့အထွေထွေယောဂါကုဆရာဝန်တဦးဖြစ်သူဒေါက်တာလွင်မို့အောင်ကအခုလိုပြောပါရစေ။အဓိကတော့ဒီ aging ပေါ့အရွယ်အိုမင်းရင့်ရော်လာစေတဲ့အကြောင်းရင်းပေါ့နော်အထူးသဖြင့်တော့ခုနကျွန်တော်ပြောထားတဲ့ဒီမှာလည်းပါတယ် intrinsic နဲ့ extrinsic ပေါ့နော်အတွင်းနဲ့အပြင်ပေါ့နှစ်ပိုင်းပေါ့အထူးသဖြင့်တော့အတွင်း intrinsic ကတော့ကျွန်တော်တို့ဒါ cell ဖြစ်ပွားတယ်ပေါ့နော်ဖြစ်ပွားပြီးတော့တည်ဆုံးပျက်စီးရတယ်ပေါ့နောက်တစ်ခုကတော့ extrinsic ပေါ့ဒီ extrinsic ကကြပါလဲဆိုတော့အထူးသဖြင့်နေပေါ့နော်နေကြောင်းမလို့ဖြစ်တယ်နောက်တစ်ခုကကျွန်တော်ဘာပြီးပါမယ်ဆိုကျွန်တော်နေထိုင်စားတောက်ပုံစံပေါ့နော်အဲ့တော့နေထိုင်စားတောက်ပုံစံမှာဆိုရင်ကျွန်တော်ဒီဆေးလိပ်တောက်တာအရက်တောက်တာစသဖြင့်ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်ဒီ antioxidantခေါ်တဲ့ CAE ပေါ့ဒီ vitamin C ချွတ်ရင်းတာပေါ့လုံလုံလောက်လောက်မစားတာပေါ့เนาะဒါမျိုးတွေပါမယ်နောက်တစ်ခုကပါလို့ဆို facial expression ပေါ့တယောက်နဲ့တယောက်စကားပြောပုံငိုပုံပြောပုံဆိုပုံတွေကမတူကြဘူးဒါတွေပေါ်မှာမူတည်ပြီးမှပြောင်းလဲသွားနိုင်ပါတယ်မိမိရဲ့အသားအရေခန္ဓာကိုယ်နဲ့နေထိုင်စားသောက်ပြုမှုတွေကိုနှိရှေလာမြအလေးမထားဘဲလှစ်လျူရှုထားခဲ့မယ်ဆိုရင်အိုမင်းရင်ရုံမှုကိုတွန်းအားဖြစ်စေနိုင်ပါတယ်ပြင်းထန်တဲ့နေရောင်ခြည်နဲ့ထိတွေ့ခြင်းအပါအဝင်အသားရည်ထိခိုက်ပျက်စီးစေမဲ့အပြုမှုတွေကိုရှောင်ကြဉ်ပြီးအန်တီအောက်ဆီဒန့်ကျွယ်ဝတဲ့အစာတောက်တွေကိုစားသုံးပေးဖို့လိုအပ်တယ်လို့သိရပါတယ်အဲ့တော့နေထိုင်တဲ့ပုံစံပေါ့အဲ့ဒါကတော့အရင်အရေးကြီးပါတယ်သူတစ်ဖက်ကနေရောင်ကြီးပေါ့ကျွန်တော်တို့ဒီနေရောင်ကြီးကအိုမင်းရင်ရော်စေတဲ့အပြင်ကိုရောင်ချယ်ဆဲတွေကိုလည်းထွက်စေရဲပေါ့ဒါကြောင့်မလို့အသားမဲတာတွေအသားမကြီးမညာဖြစ်တာတွေနေလောင်ကွက်တွေတင်းနေတွေကျစေဒါကြောင့်မလို့နေကိုတက်နိုင်ရင်ရှောင်ရမယ်မလွဲတာမရှောင်တာထွက်ရမယ်လှုပ်လှုပ်ရမယ်ဆိုရင်နေလောင်ကကိုတည်တည်ချာချာသုံးမှုလိုတယ် SPF အနည်းဆုံး30ကနေပြီးတော့60ကျော်ပါတဲ့ဟာတွေသုံးတင်နေပေါ့နော်ဒါကတော့ဒါနေနဲ့ပတ်သက်တာပေါ့နောက်တစ်ခုကကျစားတောက်တဲ့ပုံစံပေါ့ဒါကတော့လူတိုင်းတော်တော်များများသိကြပါတယ်ဒီခေတ်မှာလည်းတော်တော်များများသိလာကြပြီကျမကြီးလည်းလိုက်စားကြပြီအန်တီအောက်ဆီဒန့်များတဲ့ဟာတွေပေါ့ဆိုလိုချင်တာကကျွန်တော်တို့ဒီဗီတာမင် C ဗီတာမင် E ဗီတာမင် A ပေါ့အဲ့တော့ C ကဘာပါလဲတံမြာသီးတို့အချင်းပေါ့နော်အဲ့လို citric acid ပေါ့နော်ဒါမျိုးပါတဲ့ဟာမျိုးတွေစားလို့ရနိုင်တယ်နောက်တစ်ခုကဒီ E ပေါ့ဗီတာမင် E ပါတာပေါ့နော်ဥမာငါးကြီးစီကတော့ဒါအတိတာဆုံးပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့နောက်တစ်ခုကဗီတာမင် A ပေါ့ဗီတာမင် A ကတော့ဒါအနီအောင်ရှိတဲ့ဟာတွေပေါ့ဥမာတင်ဘောဒီတို့ဒီဘာပါလဲကကယ်ရော့ပေါ့နော်မျက်နှာပေါ်မှာအရေးအကြောင်းတွေပေါ်ထွက်လာခြင်းဟာအိုမင်းရင့်ရော်ခြင်းရဲ့တိတာထင်ရှားတဲ့လက္ခဏာတွေပဲဖြစ်ပါတယ်။အိုမင်းရင့်ရော်မှုရဲ့အမှတ်လက္ခဏာတွေစတင်ကြုံတွေ့လာနေရပြီဆိုရင်ရော်နေတက်တာတော့အောင်ဘလိုနည်းလမ်းတွေအသုံးပြုပြီးကုသမှုခံယူနိုင်ပါလဲလို့မေးကြည့်တဲ့အခါမှာတော့အထူးသဖြင့်ကျွန်တော်တို့အားပေးတဲ့နီလန်းပေါ့အထူးသဖြင့်ဘာကိုကာကွယ်ဒါကပိုကောင်းတယ်ပေါ့နော်အဲ့တော့ကုမဲ့ဆိုလို့ရှိရင်တခြားကုသနီးတွေကလည်းအများကြီးရှိတယ်ပေါင်းပြီးတော့ကုရတဲ့နီးတွေလည်းရှိတယ်ပေါ့အဲ့တော့ပထမအဆုံးအရင်ဆုံး skin care တေချာထိမ့်သိမ့်ပြီးတော့ကာကွယ်မယ်နောက်တစ်ခုလိုအပ်လာပြီအရွယ်ရောက်လာပြီမရတော့ဘူးဒီဖြစ်လာပြီဆိုရင်ကုမယ်ဆိုတာဆိုအဲ့တော့ဘာရင်းနဲ့ကုနိုင်လဲဆိုရင်အဓိကကလေဆာပေါ့ဒီ chemical peeling ကတော့အခြေခံအကျဆုံးပေါ့ဒီမျက်နှာဆေးခြင်းအပြင် rejuvenation ပေါ့နော်ဒီ cell အသစ်ပြန်ပွားအောင်လုပ်ပေးနိုင်တယ်ဒါမျိုးနဲ့လုပ်မယ်နောက်တစ်ခုအိုက်တဲ့ပို့ပြီးအဆင့်မြင်လာ RF ပေါ့ radio frequency ခေါ်ရဲပေါ့ဒါတွေကလည်း cell အသစ်ပြန်ပွားအောင်လုပ်ပေးတဲ့ဟာတွေပေါ့နော်အဲ့တော့အဲ့နှစ်ခုနဲ့လုပ်မယ်အကယ်၍များအိုက်ထက်မှမဟုတ်ဘူးဒီထက်ပို့ပြီးတော့မနိုင်တော့ဘူးပေါ့ပို့ပြီးတော့မြင့်မယ်ဆိုရင် laser တွေတုံးပြီးတော့လုပ်လို့ရမယ်နောက်ဆုံးပိတ်မျက်နှာတစ်ခုလုံးဒီအရေးချောင်းတွေအပြင်ခြိုင်ခွက်တွေပါပေါ်လာပြီဆိုတော့ကျွန်တော်တို့ကဒီ thread lift ပေါ့ဒါနဲ့လုပ်လို့ရပါတယ်အာချိုးကြတော့ဗာဖြစ်လဲဆိုတော့ဓာရီအလုံးလုံးဝမလုပ်ချင်ဘူးခွဲပဲခွဲမယ်ဆိုရင်တော့တခါလေးပြီးတော့ခွဲစိတ်လိုက်နေရပါတယ်ဖွံ့ဖြိုးတိုးတက်လာနေတဲ့ကျန်းမာရေးဗုဒ္ဓဓာတွေကိုစဉ်ဆက်မပြတ်လေ့လာလိုက်စားပြီးဂရုတစိုက်နေထိုင်စားတောက်သွားမယ်ဆိုရင်အိုမင်းရင့်ရော်မှုကိုနှောင့်နှေးသွားစေနိုင်တဲ့အကြောင်းသတင်းပြပလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ